န်းခေတ်စားလာပြီမဲ့ဘလို့ဆိုးမလိုက်ဘူးလို့ထင်နေတယ်ဘလို့ဆိုးဒီလိုမျိုးကြီးပဲဖြစ်သွားတယ်ဆိုလို့ရှိရင်တော့မိုးတို့လိုမျိုး lip combo ဆိုရင်မလိုက်တဲ့သူလေးတွေဘလို့မျိုးလိုက်သွားအောင်လှအောင်ဆိုးရမလဲဆိုတာကိုပြပြပေးမယ်နှာခမ်းကိုအရင်ဆုံး concealer လေးသုံးပေးပါပြီးတော့မှ Revlon ရဲ့ matte crayon နဲ့ကပေါ့နော်001ဆိုတဲ့ color အညိုပြောရောင် color လေးကိုသုံးပြီးတော့နှာခမ်းကို line ကုတ်ပေးလိုက်ပါတယ် line ကုတ်ပြီးသွားတဲ့အခါမှာလည်းနည်းနည်းလေးဗျမ်းပတာလေးဖြစ်သွားအောင်ပေါ့နော် tissue လေးနဲ့ပြန်ပြီးတော့ blending လုပ်ပြီးတော့ဖြန့်ပေးလိုက်ပါအထဲမှာထည့်မဲ့အရာကိုပန်းရောင်လေးသုံးပါမယ်ဒီပန်းရောင်ကိုလုံးဝပုတ်ဆွဲတာမျိုးမလုပ်ဘဲနဲ့ဖွားလေးမို့အခုသုံးပြသားလို့ပုတ်ပြီးတော့နှာခမ်းကြီးဆိုပေးပါ lip combo လေးပို့ပြီးတော့ထင်းသွားအောင်လို့ line လေးပြန်ပြီးတော့ကုတ်ပေးလိုက်ပါမယ်မို့အခုဆိုပြတဲ့ Revlon ရဲ့ matte lipstick လေးတွေကအခုမြင်တဲ့အတိုင်းပဲလုံးဝ transfer proof kiss proof ဖြစ်တဲ့အတွက်တော်လေးကိုသဘောကျပါတယ်ဒါကတော့ပထမဦးဆုံးမို့ရဲ့အညိုပြောရောင်လေးနဲ့ပန်းရောင်လေး lip combo ဖြစ်ပါတယ်လုံးဝဖူးငုံတဲ့နှာခမ်းလေးဖြစ်သွားအောင် Revlon Kiss Glow Lip Oil လေးကိုသုံးပေးပါမယ် lip oil သုံးတဲ့အခါမှာမို့လို့အတွင်းပိုင်းလေးကိုအရင်ထည့်ပါမို့အခုဆိုပြတဲ့နှာခမ်းထိတ်နာလေးပေါ့နော်ဒီဘေးကိုလုံးဝမထည့်ပဲနဲ့နှာခမ်းထိတ်လေးကိုပဲအလယ်လေးတက်ကိုတေချာလေးထည့်ပေးလိုက်ပါဒါဆိုလို့ရှိရင်တော့ lip glow တွေ lip oil တွေစိုးတဲ့အချိန်မှာလည်းနှာခမ်းလေးကတကယ်ကိုဆိုးပြောင်းတဲ့ Korean နှာခမ်းလေးရမှာဖြစ်ပါတယ်နှာခမ်းကြီးအစီပြန်နေတော့လုံးဝမဖြစ်ဘူးเนาะဒါမျိုးလေးမို့ဆိုပြသလိုဆိုကြည့်ပါမို့တော့ဒီနှာခမ်းလေးကိုတော်သဘောကျပါတယ်ကဲနှာခမ်းပါတဲ့သူတွေအတွက်နှာခမ်းတွေကိုထူအောင်ဘယ်လိုဆိုမလဲဒါဆိုလို့ရှိရင်တော့မို့လို့ lip liner သုံးတဲ့အချိန်မှာခုနလိုမျိုး blend မလုပ်လိုက်ဖဲနဲ့ပေါ့နော်ဒီနှာခမ်းအတွင်းနဲ့ထိနည်းနည်းလေးရအောင်အရောင်များလေးဖြည့်ပေးရပါမယ်ဒုတိယ color ကိုတော့ shimmery ဖြစ်တဲ့ color လေးသုံးပြီးရင်ပို့ပြီးတော့နှာခမ်းကထူလေးဖြစ်တဲ့ပုံစံပေါက်တယ်ဒီ Revlon ရဲ့ setting ink လေးဆိုလို့ရှိရင်တော့လေနှာခမ်းသားကိုကြာရှည်စွာလုံးဝ shining ဖြစ်စေတဲ့ look လေးကိုပေးနိုင်တဲ့အတွက်မို့တော်လေးသဘောကျတယ်အရောင်လေးကလည်းတအားလှတယ်ပေါ့နော်အားသာချက်ကသူက shiny lipstick gloss lipstick ပုံစံဆိုပေမဲ့လုံးဝ transfer proof ဖြစ်ပါတယ်ဒါကတော့ Revlon lipstick ရဲ့အရန်မိုက်တဲ့အချက်ပါဒါဆိုရင်တော့ကိုယ်စိတ်ကြိုက် Revlon နှာခမ်းဒီလေးနဲ့ lip combo တွေဆိုကြည့်လိုက်တော့နော်